ရှမ်းပြည်နယ်နဲ့ကယားပြည်နယ်ထိစပ်နေတဲ့မိုးရွာမြို့ကိုစစ်ကောင်စီကအင်အားအလုံးရင်သုံးပြီးထိုးစစ်ဆင်ခဲ့တာကြောင့်ဒေသခံကာကွယ်ရေးအဖွဲ့တွေနဲ့စစ်ကောင်စီတပ်တွေကြားဖေဖော်ဝါရီလ16ရက်နေ့ကနေအခုချိန်ထိတိုက်ပွဲတွေကြီးကြပ်ဖြစ်ပွားနေပါတယ်။စစ်ကောင်စီဘက်ကတန်ကြပ်ကကားတွေအုံပြုတ်ခဲ့သလိုလေကြောင်းပစ်ကူတွေအမြောက်ပစ်ကူတွေပါသုံးပြီးထိုးစစ်ဆင်တိုက်ခိုက်နေတာပါ။တိုက်ပွဲကာလအတွင်းစစ်ကောင်စီဘက်ကအထိကအကြဆုံးများသလိုဒေသခံကာကွယ်ရေးအဖွဲ့တွေဘက်ကလည်းထိကအကြဆုံးမှုတွေရှိနေပါတယ်။မိုးရွာမြို့တိုက်ပွဲအခြေအနေကဘယ်လိုရှိနေပါသလဲ။တိုက်ပွဲကာလကြာလာတဲ့များဘာတွေပြင်ဆင်ဖို့လိုအပ်မလဲဒေသခံကာကွယ်ရေးအဖွဲ့တွေရဲ့နေမြေစိုးမိုးထားနိုင်မှုကဘလောက်အတိုင်းအတာတွေရှိနေလဲဆိုတာနဲ့ပတ်သက်ပြီးကရင်နီမျိုးသားများတိုးတက်ရေးပါတီ KNPP အတွင်းရေးမှူးနှစ်ဦးအောင်ဆန်းမြင့်ကိုမြန်မာတော်ကဆက်သွယ်မေးမြန်းထားပါတယ်ဟုတ်ကဲ့မင်္ဂလာပါဆရာကြီးမိုးပြဲတိုက်ပွဲကအခုဆိုရင်တစ်ပတ်လောက်ရှိလာပြီပေါ့နော်ဒေသခံကာကွယ်ရေးအဖွဲ့တွေကလည်းပြင်းထန်ခုခံနေတာလည်းတွေ့ရတယ်ဆိုတော့တိုက်ပွဲရက်ရှိလာတဲ့များဒေသခံကာကွယ်ရေးအဖွဲ့တွေကဘာတွေပြင်ဆင်ဖို့လိုအပ်မလဲခင်ဗျာကျွန်တော်အချိန်ကတော့ဒီလိုမျိုးကျွန်တော်ဆက်သွားနေလို့ရှိနေတော့ကျွန်တော်ဒီဥစားပေါ့စီးပြီးပါရကြတော့ကျွန်တော်ဥစားပေါ့ပြန်ပြီးမှပြောင်းတင်မလားပေါ့အခါလေးတော့ကျွန်တော်ဥစားပေါ့သုံးတမ်းပြီးလေဒီလိုမျိုးဆိုလို့ရှိရင်ဘာလို့လဲဆိုရင်ကျွန်တော်တို့ကအခုနည်းနည်းကရင်ဖွဲ့စည်းတွေကတအားရှုပ်ခွဲကများတယ်များတယ်ဆိုတော့ကျွန်တော်တို့ပြည်ပြည်သားဖြစ်တယ်ကျွန်တော်တို့ဒီ PMPP ရဲ့စီဝစီချုပ်ရဲ့အောက်မှာပေါ့နော်ဟုတ်ကဲ့ဒီကအမိန်ညောင်အောက်မှာရှိတဲ့ PMPP ရှိရယ်နောက်မှာတချို့ PDF တော့ရှိပါလေဒါပေမဲ့ PDF တချို့နဲ့ကြည်ချက်ပြီးနောက်ကျောင်း PDF ဆိုရလဲကိုပိုင်ကိုသာပေါ့နော်ဒီကိုသာမျိုးနေလိုက်ကြည့်ရလိုက်လိုက်ဖွဲ့ထားတဲ့ PDF ပြီးလည်းရှိတယ်ဆိုတော့ဒီဟို chain of command ကအတခုတည်းကမလာတဲ့အခါမှာကျွန်တော်တို့တိုက်ပွဲကိုအကောင့်ထဲပေါ်တဲ့အခါမှာဒါတွေကခက်ခဲဖြစ်တယ်။အကြောင်းလို့ဒီဟာကတော့ကျွန်တော်တို့ဒီတိုက်ပွဲအောင်နိုင်ရေးအတွက်အဓိကကျွန်တော်တို့ကဒါအချက်ကတော့ဒီလိုပေါ့နော်။ကျွန်တော်သုံးသပ်ရမယ့်အချက်ဖြစ်တယ်ဆိုတော့ကျွန်တော်တွေ့တယ်။ဘာလို့ချင်းတော်ကုံမင်းကတခုလည်းဖြစ်ပေါ်လို့လဲနော်။ဟုတ်ကဲ့အခုမိုးပြတ်တိုက်ပွဲမှာဆိုရင်စစ်ကောင်စီဘက်ကအထိကိုက်တည်ဆုံးမှုတွေများတယ်လို့ပြည်သူ့ကာကွယ်ရေးအဖွဲ့တွေဘက်ကလည်းအသေးပြောက်များတာကိုတွေ့ရတယ်ပေါ့နော်။ဘာကြောင့်ဒေသခံကာကွယ်ရေးအဖွဲ့တွေဘက်ကဒီလောက်ထိတည်ဆုံးရတာများတယ်လို့ယူဆလဲခင်ဗျခုနပြောသလိုပေါ့ကျွန်တော်တို့ချင်းတော်ခုံမင်းကတခုတည်းကနေလာဖို့လိုတယ်အခုကချင်းတော်ခုံမင်းကကျွန်တော်တို့ KNPP ရဲ့အောက်မှာရှိတဲ့ KNDF တပ်ဖွဲ့ဆိုတာရှိတယ်နောက် DCRPH and UG ကနေမှဝိဇာဘောအစီမံခုခဲနေတဲ့ကျွန်တော်တို့ဒီ PDF တွေရှိနောက်ကြည်ချက်တွေနောက်ကကျွန်တော်တို့ KNPP လက်အောက်လည်းမဟုတ်နောက်ဒီအပြင်အမျိုးကြီးလောက်လည်းမဟုတ်တဲ့ PDF တွေလည်းရှိတယ်ဆိုတော့ဒီတိုက်ပွဲကိုကောင်တယ်ပေါ်တဲ့အခါမှာ chain of command ကအဲ့လိုပြတ်နေတယ်ဆိုလို့ရှိရှိရင်ကျွန်တော်တို့ကတိုက်ပွဲအောင်နိုင်ရေးအတွက်ဒါကအင်အားစုယုတ်သွားတာဖြစ်တယ်ဒါဆေးရပြူပါရောက်ဆိုတော့ဒါတွေကြောက်ပဲကျွန်တော်တို့ကအာဘုရားပေါ့နော်နည်းနည်းလေးပေါ့အထီးနာသွားတဲ့သဘောရှိတယ်အဲ့အရာတွေကတော့ကျွန်တော်ပြန်သုံးတတ်ဖို့လိုအပ်တယ်ကျွန်တော်တို့အဲ့လိုပဲသုံးတတ်ပါဟုတ်ကဲ့ပါဆရာမိုးပြမြို့ဟာရိုက်ကွန်နဲ့ဒီမော့ဆုကိုသွားတဲ့လမ်းပေါ်မှာရှိနေတာပေါ့နော်ဆိုတော့စီရေးရဆိုရင်မိုးပြမြို့ကအချက်ကြကြသလားခင်ဗျာစစ်ကောင်စီကဘာကြောင့်မိုးပြမြို့ကိုအပြင်းထန်ထိုးစစ်ဆင်နေတာလို့ယူဆမိလဲခင်ဗျာဟုတ်ကဲ့အချက်ကြကြတယ်ပေါ့အချက်ကြကြဆိုတော့အခုကစစ်ကောင်စီကကျွန်တော်တို့ကိုဖြတ်လေးဖြတ်အနေနဲ့သူစာပြီးကျင့်သုံးလာတာဖြစ်တယ်လေဆိုတော့ information ဖြတ်မယ်အဆက်အသွယ်ဖြတ်မယ်လူလူထောက်ခံမှုဒီကိုလုံးကိုဖြတ်မယ်နာစနာရိတ်ခါဖြတ်မယ်ဆိုတော့ဒီဖြတ်လေးဖြတ်တဲ့မှာဒီမိုးပြဲပဲခုံလာမကြီးကကျွန်တော်တို့ဒီဒီပမာပြည်နဲ့ဒီရှမ်းပြည်ကိုကျွန်တော်တို့သွားတဲ့လမ်းဖြစ်တယ်လीเนาะဟုတ်ကဲ့ဆိုတော့ဒီကျွန်တော်တို့နောက်ထပ်ကျွန်တော်တို့ပြည်နယ်နဲ့ဆက်ဆက်တဲ့လမ်းကြောင်းကတော့ကျွန်တော်တို့ဒီဟိုဆောင်ပါဒီခေညူပဲပေါ့เนาะဒါတော့အတောင်လမ်းပေါ့เนาะဆိုတော့ဒီမိုးပြဲပဲကုန်လားတာကုန်တယ်မှုစီစဉ်တဲ့နေရာမှာဒါအချက်ချင်းကြားတဲ့မျိုးကြီးဖြစ်တယ်ဒီနော်ဆိုတော့ဒါကိုသူတို့ကကြားပြပြီးမှကျွန်တော်တို့ကိုဖြက်လေးဖြက်အနေနဲ့ရိတ်ခါပြတ်အော်လုတ်တဲ့သဘောပါပဲဟုတ်ကဲ့ပါဆရာစစ်ကောင်စီကကရင်နီပြည်တွင်းမှာမကြာခဏဆိုသလိုပေါ့နော်စစ်ကြောင်းတွေထိုးပြီးတိုက်ခွက်ဖော်တာတွေလုပ်တယ်အခုနောက်ပိုင်းဆိုရင်လေကြောင်းပစ်ကူတွေတုံပြီးတိုက်တာမျိုးအထိပါဖြစ်လာတယ်ပေါ့နော်ဆိုတော့ဘာကြောင့်ဒီလိုမျိုးအင်အားတုံပြီးတိုက်နေတာလို့ယူဆမိလဲခင်ဗျကျွန်တော်တို့သုံးသပ်ထားတာကတော့ဒီနေ့စစ်ကောင်စီရဲ့စစ်စီရေးနယ်မြေဟာကျွန်တော်တို့ဂရင်းနီကအဓိကကြားတယ်ဂရင်းနီဒီကိုင်းမကွေးပေါ့နော်ကျန်တဲ့အတိုင်းသာတော်လိုက်နယ်မြေဒီကသူကစီရေးအဓိကကောင်တဲ့ဘုံရှိအဲ့တော့ကျွန်တော်တို့ကအခုအချိန်ကြီးရလဲ
ဒါကစစ်ကောင်စီကဒီဝိဇာပေါ့ဟိုစေရတုပြောင်းစုနေဆိုမှကျင်းပပြီးတော့မှဒါစမ်းသပ်လိုက်တဲ့သဘောပဲလို့ကျွန်တော်နားလဲတယ်အဲ့တော့အားလုံးသိကြတဲ့အတိုင်းပဲဟိုလက်နက်ကင်ဒေါ်လာရုပ်ဖွဲ့ကြီးစစ်တပ်ဖွဲ့ကသွားတက်တာကိုတွေ့ဆိုတော့ဒီနေ့ကျွန်တော်တို့ဝိဇာပေါ့နော်ဒီ NUG NUCC နဲ့ကျွန်တော်တို့အာဒီ Federal Democracy ဒီစားရေးအတွက်ကျွန်တော်တို့အတူတူကြွားပေါ့နော်ပူးပေါင်းမှာဒေါ်လာတိုက်ပွဲဝင်နေတဲ့ဖွဲ့ကြီးတွေကလောက်ကြံတယ်လေဆိုတော့ကျွန်တော်တို့ဒါကိုသုံးသပ်လို့ရပါတယ်အဲ့တော့ညံသူရဲ့စစ်စီရင်နေပြီကဘယ်မှာရှိတယ်လဲဆိုတော့ကျွန်တော်ကုတ်ကွက်ကိုမှန်းပြီလို့ရတယ်လေနောက်တစ်ခုကတော့စစ်စီရင်နေမြေကိုအဲ့ဒါလို့လုပ်တဲ့ပြင်ကျွန်တော်တို့ Granny သခိုင်းအာမကွေးဆိုတာကဒါမြေပြည်တော်နဲ့သူရဲ့စစ်ကောင်စီရဲ့အချုပ်ချာဒီပေါ်တော့လုံခြုံရေးအတွက်လည်းဒါအဓိကဆုံးနေရာဖြစ်တယ်ဒီအကြောင်းလို့ဒီနေမြေတွေကတော့သူကတော့တတ်နိုင်တော့သူ့အတွက်ဘူးသာပေါ့နော်ဒီနေရှင်းလင်းထားတဲ့သဘောကတော့ရှင်းလင်းနိုင်အောင်တဲ့ဒီကတော့သူလုံမှာပါပဲဟုတ်ကဲ့ပါဆရာအခုမိုးပြိုက်တိုက်ပွဲမှာစစ်ကောင်စီဘက်ကလက်နက်ခဲယံထောက်ပံ့ရေးကားတွေကိုမိလောင်တဲ့အထိပြစ်ခတ်ဖျက်ဆီးနိုင်တာလည်းတွေ့ရတယ်ပေါ့နော်ရဟန်းနဲ့ချပေးတဲ့လက်နက်ခဲယံတွေကိုလည်းကာကွယ်ရေးအဖွဲ့တွေကတိမ်းမိတာကြီးလည်းရှိနေတယ်ဆိုတော့စစ်ကောင်စီထိုးစစ်ဆင်လာတဲ့စစ်ကြောင်းကိုပိတ်ဆို့ထားနိုင်တဲ့အနေအထားရောက်နေပြီလားခင်ဗျာဆရာအနေနဲ့နည်းနည်းရှင်းပြပေးပါအောင်ခင်ဗျာအော်ကျွန်တော်တို့အနေအထားကတော့မြေပြင်အနေအထားကတော့ကျွန်တော်တို့အနေနဲ့ကတော့ဒါဆုံးမထားနိုင်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါပေမဲ့လည်းအဓိကကတော့ဟိုစစ်ကောင်စီဘက်ကအားလုံးအင်အားဆိုတာလူငါးပလက်ပါတယ်နောက်စစ်လက်နက်ပစ္စည်းလည်းပါတယ်ဒီအမြောက်ကြီးတင်ကားတွေလေးကြီးတွေနဲ့ပေါ့နော်ဒီလိုမျိုးအာကိုရဲ့အဲလိုပြောမယ်ပြောင်းစုအတွင်းမှာပေါ့နော်ဒီရင်းစစ်မှန်ဒါတွေကိုတုံးချနေတာတွေကတော့ဟိုတော့ပေါ့ဒါတွေကတော့အားလုံးသိကြတဲ့အတိုင်းပဲနော်ဟုတ်ကဲ့တို့အားလုံးကဟိုတော့ပေါ့ဒါလူခွေလူသားတို့အနေနဲ့ကျွန်တော်တို့ဒီလူသားမျိုးနွယ်မှုဆိုင်ရာဒီရာဇဝတ်မှုတွေကိုတော်တော်လေးကျူးလွန်ဖောက်ပြန်နေတာဖြစ်တော့ပေါ့နော်ဆိုတော့အားတွေကျွန်တော်ဒီဒါအပြင်ကိုဒီနေ့ကလူမျိုးတုံးတပ်ဖြတ်မှုတွေလည်းဒီစစ်ပွဲနဲ့အတူပေါ့ပြည်သူလူထုကိုအကာအကွယ်ပေးရမယ်အစားကိုပြည်သူလူထုကိုတိုက်ခတ်ထားပြီးမှလုပ်နိုင်တယ်ပါကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့ဒါလေးဟုတ်ကဲ့ပါဆရာနောက်ဆုံးအနေနဲ့ပေါ့နော်ဗာမျက်ဖြစ်ဆက်ပြောချင်တာမျိုးရှိမလဲခင်ဗျာကျွန်တော်တို့ဒီနေ့တို့နောက်မှာချင်းတို့စကားရင်းဘွေးတို့ကတော်တော်လေးကိုဒီနေ့အစ်စ်ကောင်စီကအနာပိန်ကနောက်ပိုင်းမှာတော်တော်လေးကိုကျွန်တော်တို့ပြင်းပြင်းထန်ထန်ဦးစားပေါ့နော်ပြည်သူလူထုတွေကခံစားရတယ်ရှိတယ်ဒုက္ခရောက်တာရှိတယ်ဒါပေမဲ့တော်လိုင်းရေးကိုလည်းကျွန်တော်တို့ဘက်ကတော့ပြည်နယ်လုံးကျွနေပါတော့ပေါ့နော်ကျွန်တော်ကတော်လိုင်းရေးကိုဝင်နေတာဖြစ်တယ်ဆိုတော့ဒီနေ့ကတော့စစ်ကောင်စီကသူတို့ပြောနေတယ်ဒါတော့ပေါ့ငင်းချမ်းရေးဆိုတဲ့တကယ်လုံးတော့ပေါ့နော်သူတို့ရဲ့လှုပ်ဆောင်ချက်ဒီနေ့ကတော့ဒါလုံးဝတခြားစီဖြစ်နေတာပေါ့နော်ဆိုတော့ပြဿနာကတော့ပြပြပေါ့လက်ကတော့ကာယဆိုတဲ့ပုံစံအဲ့ဒါလိုပဲအဲ့ဒါလိုပဲနားလေတော့တယ်ရေနော်စစ်တပ်ကဆရာနာရှင်ဖြစ်တယ်ဆရာနာရှင်ဖြစ်တဲ့အတွက်ဆရာနာရှင်ရဲ့အာဏာတည်မြဲရေးအတွက်ဟန်တာဖြစ်မယ့်အရာအလုံးကတော့သူကတော့ရှင်းပါပဲရှင်းပါလို့ဆိုတော့ဒီနေ့ကတော့ Greenie ချင်းမကွေးစကိုင်းပေါ့ဒါမဲ့နောက်နေ့ကဘယ်ညရောက်မလဲဆိုတာဒါကိုအလုံးကဝူဆောင်ပေါ့လေကျွန်တော်တို့ဒီနိုင်ငံရေးအတွေးပေါ့နော်စီအတွေးနေတော့ကျွန်တော်တို့အတွေ့အကြုံလို့ရတဲ့ဒါကြောင့်ကျွန်တော်တို့ဒီနေ့ဒီမှာဖြစ်နေတဲ့ခံစားမှုတွေကတတိုင်းတစ်ပြည်လုံးနဲ့သက်ဆိုင်နေဆိုတဲ့ဝိဇ္ဇာပေါ့ခံစားချက်နဲ့တတိုင်းပြည်လုံးကနေမှာဒါကိုကျွန်တော်တို့ဘလို့ဖြေရှာမယ်ဆိုတော့လည်းကျွန်တော်ဝိုင်းဝန်းကစဉ်းစားဖို့လိုတယ်။နောက်ခံချက်ညီနေဆရာနာရှင်ပြုတ်ကြခြင်းနဲ့ကျွန်တော်တို့လူမျိုးတိုင်းတန်းတူရေးတရားမြတ်တာရေးဝယ်တက်ထောင်ခွင့်ရှိခြင်းနဲ့ဆိုတော့အားလုံးဟန်ချက်ညီနေတိုက်ပွဲဝင်ကြဖို့လိုအပ်တယ်လို့ကျွန်တော်တို့အလိုပဲအဲတော့ကျင်နေလေနော်အားလုံးဟုတ်ကဲ့ပါဆရာအခုလိုပြည့်ပြည့်စုံစုံဖြေကြားပေးတဲ့အတွက် Greenie မျိုးသားများတိုးတက်ရေးပါတီ KMPP ရဲ့အတွင်းမှုနဲ့ဆရာဦးအောင်ဆန်းမြင့်ကိုမြန်မာနိုင်ငံကကျေးဇူးတင်ပါတယ်ခင်ဗျာ